ဟုတ်ကဲ့မင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ဖတ်ပြပေးမယ့်ဝတ္ထုကတော့မြန်မာကန်တော်ဝင်အတွဲတရားစာစဉ်အတွဲမှတ်1ထိတ်ဆုံးနံပါတ်1မှာပါဝင်တဲ့မြန်မာကာလပေါ်ပထမဆုံးဝတ္ထုဖြစ်ပါတယ်ခင်ဗျရေးသားတဲ့သူကတော့ဆရာကြီး James Lashaw ကရေးသားခဲ့တာဖြစ်ပါတယ်1904ခုနှစ်မှာရိုင်းနှိပ်ထုတ်ဝေခဲ့ပြီးတော့ဝတ္ထုပုံနှိပ်ခဲ့စဉ်ကဖြန့်ချိခဲ့စဉ်ကအင်မတန်အောင်မြင်ခဲ့တဲ့ဝတ္ထုလည်းဖြစ်ပါတယ်ခင်ဗျပထမဆုံးမြန်မာဝတ္ထုလည်းဖြစ်အင်မတန်အောင်မြင်ခဲ့တဲ့ဝတ္ထုလည်းဖြစ်တဲ့ James Sacho ရဲ့မောင်ရီမမမမဝတ္ထုကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ဒီဝတ္ထုလေးอ่ะဆိုလို့ရှိရင်ဟိုလွန်ခဲ့တဲ့100လောက်ကရေးသားခဲ့တာဆိုတော့စကားအတုံးအနှုံးနဲ့နားထောင်နေသူတွေနားလည်ဖို့အတွက်ကျွန်တော်ရဲ့ဟိုပေါ့ပေါ့နားလည်လွယ်တဲ့ပုံစံမျိုးနဲ့ဖတ်ပြထားတာဖြစ်ပါတယ်ခင်ဗျအနေငယ်ချွေရင်မှုရှိတာတို့အနေငယ်မှားယွင်းမှုရှိတာတို့ရှိရင်ကြိုပြီးတော့ကျွန်တော်တောင်းပန်ပါတယ်ခင်ဗျမောင်ရီမောင်မမေမအခန်း1ကျွန်တို့မြန်မာဘုရင်တာယာဝတီကုန်းမောင်မင်းတရားကြီးရွှေလက်ထက်တော်မှာအဝမြို့မှာရှိရဲ့အကျော်အစောဖြစ်တဲ့ကုန်းသေးကြီးဥပုဝင်နဲ့၎င်းရဲ့ဇနီးမဖားဦးတို့ရှိကြပါတယ်၎င်းဥပုကိုတော်ဖားဦးတို့မှာသာသမီရင်ချာမထွန်ကားလို့သူတို့ဘာရဲ့နှုတ်ဆွအရွယ်ကလေးကိုတောင်းယူပြီးတော့ကတိမာသားအဖြစ်မွေးစားခဲ့ပါတယ်အဲ့ဒီပုဂ္ဂိုလ်နှုတ်ဦးဟာထိုကလေးကိုချစ်ခင်မြတ်နိုးလာလို့မွေးစားတဲ့အကြောင်းအရာကိုအရေးအမွှေးများတော့သူတော်ဘာပြောဆိုတန်းကြရင်စိတ်လက်မကြည်မသားဖြစ်တတ်လိမ့်ရှိပါတယ်အဲ့ဒီတငယ်အရွယ်ရောက်တဲ့အခါမှာမိမိတို့မှာရှိရှိသမျှတဲ့ပစ္စည်းဥစ္စာတွေမှာစပြီးတော့အလုတ်ကိုင်းတွေကို၎င်းတို့ရဲ့သားဖြစ်သူမောင်ရင်မောင်ရဲ့လက်ဝဲကိုသာအနံလွှဲထားလိမ့်ရှိပါတယ်ဥဖို့ကကာလအလျောက်အလွန်ကြီးမားလာတဲ့လှေကြီးတစ်စင်းကိုအသုံးပြုပြီးတော့အောက်ခြေမြို့ရွာများသို့သွားရောက်ရောင်းချလိမ့်ရှိပါတယ်အထက်သို့ပြန်လည်ဆန်တက်ပြီးတော့လဲရန်ကုန်ဟင်္သာရမြို့များမှာအောက်မြို့ကြီးရွာတွေမှာပေါ်များတဲ့ကုန်ပစ္စည်းတွေကိုတင်ဆောင်ပြီးတော့အထက်နိုင်ငံမှာပြန်လည်ရောင်းချလေးရှိပါတယ်။ကုတန်းရောင်းဝယ်ရမှာဥပုအိုကတားမောင်ရင်မောင်ကိုပယ်နှင်းအရာမှာအနှင်းပြီးတော့လှေနဲ့တကွကုတန်းရောင်းဝယ်ရမှာအကြီးအမှုထားပါတယ်။မောင်ရင်မောင်ကများပြားလာတဲ့လှေထိုးသားတွေပေါ်မှာဩဇာပေးရန်အတွက်လှေဦးစင်းအဖြစ်နဲ့မောင်မြတ်သားဆိုတဲ့သူအဝမျိုးသားသူငယ်တဦးကိုငားရမ်း၍ခန့်ထားပါတယ်။သူအချင်းခါကရုပ်လက္ခဏာလုံးစားချုံမုံလှပတဲ့အပြင်အမိအဖအားတို့၌လည်းအဥ္စာချင်းငွေခိုင်လုံတဲ့အတွက်ကြောင့်မလို့လုံစွာကြော်ကြားလာတဲ့ဖရာကဥတာတို့ဖရာအမမဆာတို့ရဲ့တမီမမေမဆိုတဲ့တငယ်မကိုမောင်ရင်မောင်နဲ့မောင်မြတ်သားတို့နှစ်ဦးစလုံးကလူပြိုတို့တဘာဝဖက်ပြိုင်ပြီးတော့လူပြိုလှဲကြတဲ့အတွက်ကြောင့်မလို့တဦးနဲ့တဦးညံ့ညိုးလဲရှိတယ်လို့ဆိုတတ်ပါတယ်ဒီနေ့မှာတော့ဥဖို့ဦးနဲ့တဘာမောင်ရင်မောင်မောင်မြတ်သားတို့မှစ၍တခြားလေသမားတွေကအထက်မြို့ကြီးရွာအညာအနေစုံစင်းပြီးတော့မိမိတို့လှေမှာပါသည်များကုံစီများကိုဟင်္ဒရာမြို့မှာရောင်းချပြီးတကားလားဟင်္ဒရာမြို့ကကုံနေနဲ့ဆန်နေတင်ဆောင်ပြီးတော့အထက်မြို့ကြီးရွာကိုပြန်လည်ဆန်တက်ကြပါတယ်မကွေးမြို့အောက်ဆွဲမှာရှိတဲ့မြင်ကုန်းမြို့သို့ရောက်တဲ့အခါမှာကုံလှေကြီးကိုစိုက်ကပ်ပြီးတော့ရန်နာကြပါတယ်အဲ့ဒီအခါမြင်ကုန်းမြို့ကစပြီးတော့အနီးပါးမှာရှိတဲ့မြို့ရွာတွေမှာတရင်ပြန့်နှံ့လျက်ရှိတာကတော့အထက်အထက်အခါခါများတစ်ခေါက်တစ်ခါမှရောက်မလာဘူးတဲ့ကုန်လှေကြီးတစ်စင်းဟာမြင်ကုန်းမြို့နေနမိတ်အတွင်းမှာစိုက်ကပ်လျက်ရှိတယ်။အဲ့ဒီကုန်လှေကြီးမှာအောက်မြို့ကြီးရွာမှာဖြစ်ထွန်းတဲ့ကုန်ထူးကုန်စန်းတွေအပြင်ဆံများအမြောက်များပါရှိတယ်ဆိုတဲ့တရင်စကားကြော်ကြားလျက်ရှိပါတယ်။အဲ့လိုမျိုးတရင်ပြန့်နေတာကိုပြည့်ရှင်မင်းကိုလှုပ်ချင်ရင်ပုပ်ပါတောင်မှလူကိုအောင်လျက်ရှိနေတဲ့မင်းသားတစ်ပါးကြားတော်မူပါတယ်။အဲ့လိုမျိုးကြားသိရင်သိချင်းမင်းသားကိုယ်တိုင်နောက်ပါကြွေးကြော်အနေငယ်နဲ့မြင်ကုန်းမြို့ကိုရုတ်ဖြတ်ပြီးတော့ကြွားချီလာပါတယ်။လီရှင်အဖိုးမောင်ရင်မောင်တို့အဖေနဲ့တီတိုစကားကမ်းလန့်ပြောဆိုပါတယ်။အဲ့ဒီနောက်မှာအမရပူရာမျိုးမင်းနေပြီးမှရှိတဲ့အလိုအကျန်တူသဖြင့်ယုံကြည်တော်မူအပ်တဲ့အမတ်ကြီးတစ်ပါးထံကိုပေးရန်ဆိုပြီးတော့အဲ့ဒီမင်းသားကအမတော်စားတဆောင်ကိုမောင်ရီမောင်အဖေဥဖို့လက်ထဲသို့တိတ်တဆိတ်ပေးအပ်လိုက်ပါတယ်။ပယ်နှင်းမောင်ရီမောင်ကလေပေါ်မှာပါတဲ့ကုန်စည်တွေအကြောင်းကိစ္စနဲ့ငင်ကုန်းမျိုးအတွင်းသို့တွားရောက်ပြောဆိုနေရတဲ့အကြောင်းကြောင့်ဖြစ်ပျက်သမျှအကြောင်းအရာတွေကိုမသိပါဘူး။လေဦးစည်းမောင်မြတ်သားကတော့လေရှင်အဖိုးကိုနဲ့ပုပ်ပါတောင်ကနေပြီးတော့လာရောက်နေမင်းသားတို့တီးတိုးစကားပြောဆိုကြတဲ့အရာတွေကိုချောင်းမြောင်းနားထောင်နေလို့စကားတွေကိုကုံစင်အောင်မကြားရတော့လေ။အကြောင်းအရာကိုတော့သိရှိလောက်အောင်ကြားရပါတယ်ပုပ်ပါတောင်မှာရှိတဲ့မင်းသားကလေရှင်ဖူးကိုလက်ကိုအမာစာပ
ပေးအပ်လိုက်တာကိုလည်းမျက်ဝါးထင်ထင်တွေ့မြင်လိုက်ရပါတယ်။ညနေချိန်အချိန်လေရှင်အဖိုးကထိုမျိုးမှာဖြစ်ပွားနေတဲ့ကာလာဝမ်းယောဂကိုရင်ကက်ရောက်လာပါတယ်။အဲ့ဒီညတကောင်ရဲ့အချိန်မှာပဲအနားမှာပြူးစုလျက်ရှိတဲ့ကိုရင်မောင်ကိုခေါ်ပြီးတော့ဒီလိုပြောပါတယ်။ငါသားမောင်ရင်မောင်အဖေကတော့တေးရတော့မှာအဲ့လိုဆိုလိုက်တဲ့အခါမှာမောင်ရင်မောင်ကမျက်ရည်ပေါက်ပေါက်ကျပါတယ်။အဖေမှာကာမဝါစရာကုသို့နေခဲ့တဲ့အတွက်ကြောင့်သားသမီးအရင်ချာဆိုပြီးတော့မထွန်းကားဘူး။မောင်ရင်မောင်ကတော့မင်းကတော့မွေးစားသားမှန်တော့လဲသားရင်နဲ့မချားပါဘူး။အဖေဘလောက်ချစ်တယ်ဆိုတာသားအတီဆုံးပါ။မင်းအမေမဖောက်ဘူးဆိုတာလဲအဖေထပ်ပင်လွန်ကဲပြီးတော့မင်းအပေါ်မှာချစ်ပါသေးတယ်။အခုတေးရမယ့်ဆယ်ဆယ်မှာငါသားကိုအဖေမှားလို့တဲ့အကြောင်းကနှစ်ခုရှိပါတယ်။အကြောင်းတစ်ခုကတော့အဖေသေးလို့ရှိရင်ဒီလေကြီးနဲ့တကွာလေပေါ်မှာပါတဲ့ပစ္စည်းပစ္စည်းအရရက်ကိုငါသားအပိုင်ယူပါမင်းအမေပိုင်ဆိုင်နဲ့ပိုင်ဆိုင်ခွင့်တွေကိုခြံလက်ပြီးတော့ဒါအကြည့်အဖရာဆိုတဲ့အတိုင်းအိမ်တော်မှုအခမ်းအနားအစစအရရာမှာအဖေဆောင်ရွက်ခဲ့တဲ့အတိုင်းဒါကြည့်ရှုဆောင်ရွက်ပါအဖေကတော့မနေရတော့ဘူးဆိုတာကိုအဖေသိတယ်အဖေသိရတော့မှာဒါကြောင့်မလို့အိမ်မှာရှိတဲ့ตาရဲ့အမေအမေကြီးကိုဒါစကားအရာမှာချောချောမွမွရှိအောင်တတိပြုပြီးတော့ပြောဆိုပါဒုတိယမှာလို့တဲ့အကြောင်းတစ်ခုကတော့ဒါအနားကိုတူပြီးနားထောင်အခုအဖေပြောမယ့်စကားကဒါအပေါ်မှာတာဝန်ကြီးမဲ့အကြောင်းဖြစ်တယ်အခုအကြောင်းကိုမနာလိုသူတွေသိကြသွားလို့ရှိရင်ငါသားမှာဆင်းရဲဒုက္ခကြီးစွာရောက်နိုင်မယ်အဖေကြံတဲ့အတိုင်းအထမြောက်ရင်တော့မင်းတို့သားမိတွေအလွန်ပဲကောင်းစားနိုင်မယ်အဖေမှာယောဂါတွေဖြီးစည်းလာပြီးရှေ့ကိုဆက်ရွေးစကားမပြောနိုင်တော့ဘူး။ဒါနဲ့အခုစကားပြောနေရတာတော့အဖေမှာကိုယ်ရည်လက်တင်မလှုပ်နိုင်မလှဲ့နိုင်ဖြစ်နေပြီ။အဖေရဲ့ခေါင်းဝင်းမှာရှိတဲ့အမတော်စာကိုအိုက်စာမှာပါတဲ့လိပ်စာအတိုင်းငါသားတွားရောက်ပို့ဆောင်ပေးပါ။အိမ်မှာရှိတဲ့ဒါရဲ့အမေကိုစွန့်သွတ်ပါစေ။အဲ့လိုစွန့်သွတ်တဲ့အခါမှာလဲဒါမွေးစားတာဆိုတဲ့သဘောမှထားပဲနဲ့ကုသိုလ်ကံနေပါလာလို့ကုနေရင်ရရွာအင်းဝမျိုးမှမဟုတ်ပဲနဲ့နှညာဤခီလောက်ကြွားဝေးတဲ့ဒီမင်းကုန်းလိုမျိုးငယ်လေးမှာကာလာဝမ်းယောဂာနဲ့အသက်ဆုံးရှုံးရတဲ့မင်းအဖေကြီးကိုရေစက်ကလေးတော့ချပေးပါမောင်ရင်မောင်ရင်လို့ဆိုပြီးတော့မှာချပါတယ်အဲ့ဒီလိုမှာချပြီးတဲ့နောက်မှာလေတကြီးအဖိုးကယောဂဖီစီနှိမ့်ဆက်ခြင်းကြောင့်မနဲ့မိုးမတောက်ခင်မှာပဲအသက်ဆုံးရှုံးရရှာပါတယ်ဟိုအတက်ကိုဆုံးရှုံးပြီးရဲ့နောက်မှာမောင်ရင်မောင်နဲ့တကွာအခြားလေထိုးသားတွေပါလိုက်ပါပြီးတော့ညင်ကုန်းမြို့ရဲ့မြောက်ဘက်မှာအလောင်းကိုအထင်ရှားအဖြစ်ညင်မြုပ်တကြိုလိုက်ကြပါတယ်ဇာပနာကိစ္စတွေကိုဆောင်ရွက်ပြီးတဲ့နောက်မှာကိုရင်မောင်ဟာလှေနဲ့တကွာလှေမှာပါတဲ့ပစ္စည်းတွေကိုအုပ်ချုပ်ပြီးတော့အင်းဝါမြို့ကိုရှေ့ရှုဆန်တက်ကြပါတယ်အဲ့လိုဆန်တက်တဲ့အတွင်းမှာလှေဦးစီးမောင်မြတ်သားကလည်းရီးစားလုပ်ဖက်ဖြစ်သူမောင်ရင်မောင်အပေါ်မှာမနာလိုမရှုစိတ်တော့သဘောနဲ့အင်မတန်မှအမျက်တော်သာပွားလျက်ဒင်းကိုငါရဲမှုမယ်ဒင်းမတေးတေးအောင်ကြံဆောင်ရမယ်အခုလှေနဲ့ဆက်လင်းပြီးတော့အဖိုးကသူ့သားဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုအကုန်ပေးခဲ့ပြီးပြီလှေเจ้าနဲ့ဆက်လင်းလို့သူကလှေရှင်ငါကလှေဦးစီးအငှားမြတာဖြစ်တဲ့အတွက်ကြောင့်မလို့အခုတော့သူ့ဩဇာတည်နေပြီအင်းဝမျိုးတို့ရောက်တာနဲ့မင်းဩဇာမတည်စေရဘူးငါဩဇာသားလည်းတည်စေရမယ်လို့ကျင်းဝါပါတယ်မင်းရဲ့အင်ကြီးအိတ်ထဲမှာပါတယ်အဖိုးကိုပေးခဲ့တဲ့စာမင်းကိုရာဇဝတ်ကောင်ဖြစ်သွတ်သွင်းနိုင်တော့တဲ့စာမဟုတ်သလားမဟုတ်လားမင်းကကံတာတော့လဲငါအကြံတာတယ်အဲ့လိုမျိုးအဖန်ဖန်အခါခါစိတ်ထဲကနေချိန်ပေါင်းပြီးတော့မတိတာအောင်ငြိမ်ဝတ်စွာနေပါတယ်အတော်လေးစံတက်မိလို့အင်းဝါမျိုးကိုဆိုက်ရောက်လူနေအခါမှာမဆိုက်ရောက်မိကလေးကလေသားတစ်ယောက်ကိုကုန်းကိုတက်ပြီးတော့အလင်းမြန်သွားရောက်အကြောင်းကြားစီတဲ့အတွက်ကြောင့်မလို့လှေဆိုင်တီနဲ့တပြိုင်နဲ့မောင်ရင်မောင်ရဲ့အမိဖြစ်သူမဖားဦးနဲ့မမေမားတို့နှစ်ယောက်စလုံးကအတူတကွစားပွဲပေါ်စဉ်ချိုချင်းတို့နဲ့လာရောက်ခီးဦးကြိုကြပါတယ်မောင်ရင်မောင်ကစိတ်ထဲကနေစဉ်းစားပါတယ်ရည်စားဖြစ်သူမမေမားကိုဦးစွာနှုတ်ဆက်ရမလားဒါမှမဟုတ်အမိဖြစ်သူကိုဦးစွာနှုတ်ဆက်ရမလားစဉ်းစားလို့မရနိုင်အောင်ဖြစ်နေပါတယ်မိခင်ဖြစ်သူအတွက်ကမကောင်းတဲ့ရင်ပါတယ်မိခင်ဟိုသာလဲဥစွာနှုတ်ဆက်တဲ့နယ်လို့ကြံပြီးတော့
အမေအဖေကတော့ပါမနာတော့ဘူးညင်းချံအောက်ဖက်မှာကြံခဲ့ပြီလို့ဆိုပါတယ်အဲ့ဒီခါမှာမဖားဦးကအလိုမောင်းရဲ့ဘယ်အကြောင်းကြောင့်မင်းအဖေကြံခဲ့ပါသလဲအမေကိုကုန်စင်အောင်ပြောပြပါလို့ပြောပါတယ်အမေအခုအကြောင်းကတော့အလွန်ထူးခြားတဲ့အကြောင်းဖြစ်ပါတယ်ကျွန်တော်အဖေမှာမလွဲတာတဲ့အတွက်ကြောင့်မလို့နေရခဲ့ရရှာတယ်လို့သူ့အမေကိုပြန်ပြီးပြောပါတယ်မောင်ဖဘယ်နေ့ဘယ်ရက်မှာလိုက်လာခဲ့ပဲလို့မှားလိုက်ပါတယ်အခုဆိုရင်လာပြီကျော်တရက်နှစ်ရက်အတွင်းရောက်လာမလားမရောက်လာမလားကိုဝိုင်းလေးရှိရတာနဲ့ကိုသားပင်နေမှန်လျက်နဲ့ကိုသားပင်နေလို့တဲ့လှီကိုမစည်းပဲနဲ့နေရခဲ့တယ်ဆိုတော့အင်မတန်ထူးခြားနေပါတယ်အထူးအရေးကြီးတဲ့ကိစ္စတစ်စုံတစ်ရာရှိလိမ့်မယ်ဒါသားတိထားတဲ့ကိစ္စတွေမှန်သမျှအမေကိုပြောကြပါလို့ပြောပါတယ်အမေရဲ့အမှန်ကိုကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်အဖေဟာမြင်းချံမြို့အောက်ဖက်မြင်ကိုမြို့မှာကျွန်တော်တို့လှေစိုက်ကတ်နေတဲ့အတွင်းမှာကာလာဝမ်းရောဂါကြောင့်အသက်ဆုံးရှုံးခဲ့ရပါပြီအဲ့ဒီစကားကိုကြားလိုက်တဲ့အခါမှာမဖားဦးကရုတ်တရက်နောက်သို့ပြန်၍လဲကျသွားပါတယ်မောင်ရင်မောင်ကပြေးသွား၍ဖက်ယူမယ်အလုံးမှာမမေမငိုကြွေးပြီးတော့ကောက်ယူပွေပိုက်ပြည့်စုံနေတဲ့အတွက်ကြောင့်ဤအရေးရာတော့မိမတွေရဲ့အရေးဖြစ်တယ်ငါဝင်ရောက်ပြုစီရမတော်ဘူးဆိုပြီးတော့မောင်ရင်မောင်ကရက်တန့်လျက်နေပါတယ်မဖားဦးလည်းအတန်ငယ်နေအတန်ငယ်ကြတဲ့အခါမှာတတိယလာပြီးတော့ငါသားမောင်ရင်မောင်အခုမင်းအဖေကတော့လမ်းဆုံးသွားရရှာပြီအဖေရဲ့အရေးအရာသားမတည်တဲ့အတိုင်းအမေမှာတော့ပစ္စည်းဥစ္စာအလုံးလောက်ရှိတာမှန်ပါတယ်ဒါပေမဲ့ငါသားမရှိရင်အမေမှာအားကိုးရမယ်ဖြစ်မယ်ငါသားဟိုသားလည်းအမေအားကိုးတယ်အမေမှာတခြားအားကိုးရမရှိဘူးဒါကြောင့်မလို့အဖရဲ့အရေးအရာကိုယူပါမမေမကတော့ငါတို့တွေလူကြီးဖြစ်လို့မတိကျိုးကျွံပြူနေတာပါအဆအဆအရေးအရာမင်းအဖေနဲ့အမေတို့တည်နာလဲပါတယ်အမေတို့နှစ်ဦးစလုံးစိတ်ကူးမှန်းတမ်းဝေထားတာလဲအောက်မြို့ချေးရွာနေပြီးတော့ဒီတစ်ခေါက်ပြန်လဲရောက်လာလို့ရှိရင်စီးပွားချမ်းသာမှန်သမျှကိုမောင်ရင်မောင်နဲ့မမေမတို့နှစ်ဦးအနှင်းပြီးတော့အမေတို့လင်မယားနှစ်ယောက်တန်တရာအရေးကျင်းဆောင်ရဲ့အတွက်ဥပုသ်ဆောင်ဝင်မယ်လို့ကြံစီထားကြတာအဲ့လိုမျိုးပြောပါတယ်အဲ့ဒီအချိန်မှာမမေမအမေနဲ့အဖကြံစီစီမံထားတာတော့တင့်လျော်ပါတယ်အမေတို့ရဲ့ဂုဏ်သီးကိုလည်းကျမမရှုံးမချလို့ပါဘူးကျမတို့မိဘတွေကတော့မှကျမအိမ်တော်ကြရင်ကျမယောက်ျားကိုအခုလိုမျိုးလှေသွာခိုင်းရင်ရည်ရွယ်ထားကြတာပါအဲ့လိုမျိုးဆိုလိုက်တဲ့အခါမှာမဖားဦးကငါသားမောင်ရင်မောင်မင်းအဖေအတွက်ငါတို့မှာပူပင်တော့ကရောက်ပြီးတော့ငိုကြွေးမိတန်းနေတော့လဲဂျေစုရှိနိုင်တော့မှမဟုတ်ဘူးအခုအခါမှာအမေကလည်းအသက်အရွယ်ကြီးလာပြီမင်းအဖထားခဲ့တဲ့ပစ္စည်းတွေကိုပန်ပိုင်နိုင်နိုင်ယူငယ်မမေမနဲ့တောင်းရန်ပြောဆိုလင်မယားအဖြစ်သို့ရောက်ပြီးတော့ဒီအိမ်မှာနေကြပါအမေကတော့အတင်းတော်ရနေရမှာဥပုပ်တရင်စောက်တီလျက်နေပါရစေအခုတော့ခီးရောက်မဆိုင်ကိုအမေသားလင်မောက်အမိမဟုတ်အမေသားလင်မောက်ရဲ့အမိမဟုတ်ပါဘူးမမေမာတို့ရဲ့အမိအဖကလည်းမောက်ရဲ့အမိအဖဖြစ်တယ်။တွား၍ကတော့ပါကြီးအပြန်ချမမင်းအဖအတွက်ဆွန့်သွေရန်စီမံတိုင်ပင်ကြမယ်လို့မဖားဦးကဆိုပါတယ်အဲ့လိုဆိုတော့ကိုရင်မောင်ကအမေပြောတဲ့စကားတွေကအထူးအဖြစ်လူကြီးအင်္ဂါနဲ့ပြည့်စုံပါတယ်အမေစီခိုင်းတဲ့အတိုင်းမမေမာတို့အိမ်ကိုကျွန်တော်လိုက်သွားပါမယ်။ဒါပေမဲ့အဖေဆုံးတဲ့ခဏအတွင်းမှာမင်္ဂလာတော့မဆောင်မရစေနဲ့အောင်ခုနှစ်လတာလောက်ဆိုင်းမရစေခွင့်ပေးပါလို့ဆိုပါတယ်။အမေပြောမယ်ငါသားဒီအမှုကအမေအမှုမဟုတ်ဘူး။ဒါနဲ့မမေမာတို့ဆိုင်းလို့လေမမေမာကိုတိုင်ပင်ပြီးတော့ဆိုင်းပါဒါပေမဲ့အမေပြောချင်တာကအမေကအရွယ်လေးကြီးရင်မီလောကမှာသင်္ခါရသဘောတရားကိုအမေအောက်မေ့တယ်ဆွန့်သွတ်ပြီးတဲ့နေရာစပြီးတော့တလအတွင်းမှာမင်္ဂလာပြုကြပါသားရဲ့ငါသားနှစ်သမီးအတီတကျဖြစ်တာကိုအမေမသိမီကြည်လိုပါတယ်လို့ဆိုပါတယ်အဲ့ဒီခါမှာမမေမာမိဘတို့စကားသားသမီးမှာတီးရတယ်ဆိုတဲ့အတိုင်းတီးရပါစေမယ်လို့ဆိုပါတယ်အလိုဆိုလိုက်တဲ့အခါမဖားဦးကတာလူခေါ်ပါတယ်အထက်ပါတိုင်းပြောကြဆိုကြ၍ကွယ်လွန်သူဥပိုးတို့အတွက်တပိတ်သွတ်သွင်းဆွန့်တော်ကပ်လူရဲ့နေ့ရက်ထိမ်းမြလက်ထက်မင်္ဂလာပြုရဲ့နေ့ရက်များကိုညှာထားချိန်ချက်ပြီးတဲ့နောက်မှာမမေမနေအိမ်သို့ပြန်သွားပါတယ်